Ingalaba tangechino yi dinedo ameda pyokjo ili josa jaya ao no didkaro ameda pyokjo ko acholi be jojaya ao ke pathama usong ngaro CO ko ayin usong tet tha lai me sipupu lei ne pyokjo joya ao no CO ayin usong tet tha me pipi so yin amedaတွေကကြတော့ကိုကတက်ရင်usongရေစိme pipi so yin အတုံးလေးတွေတုံးမယ်လိုအပ်တဲ့ site ပေါ့နော် ပြီးပြီဆိုရင်ချင်းနဲ့မမွေးလေးနဲ့ထည့်ပြီးတော့ကြော်မယ်မစလာတွေဘာမှမလိုအပ်ဘူးအဲ့တော့ချင်းကိုမညက်တညက်ကလေးထောင်းမယ်ပြီးပြီဆိုရင်စက်သွန်ဖြူကိုလည်းမညက်တညက်ကလေးထောင်းမယ်ဒါကအမွေနဲ့ချင်းနဲ့စက်သွန်ဖြူနဲ့ပါပြီဆိုရင်ဒါအမဲသားအတွက်လုံလောက်ပြီပြီးရင်အမဲသားကိုကြတော့ဒီမှာကိုကအရာသားနဲ့မယ် အတုံးကတော့ကိုကြိုက်တဲ့ပုံစံစိုက်နေထားကိုတုံးလို့ရပါတယ်အရင်ဦးဆုံးစားထည့်မယ်တကြားထည့်မယ်ပြီးပြီဆိုလို့ရှိရင်စနွေးမှုတ်လဲထည့်ပါမယ်အရောင်ဝဝလေးနဲ့လှအောင်လို့ပြီးပြီဆိုရင်ဟွန်တက်ချီငါမှုတ်လဲထည့်ပါမယ်ဒါကတော့မထည့်ဘဲနေလဲရပါတယ်စားနဲ့တကြားနဲ့ဆိုရင်ပဲလုံလောက်ပါပြီနော် ပြီးပြီဆိုရင်တော့သူ့ကိုအသားတဲ့ကိုစိတ်ဝင်သွားတဲ့အထိစားစနွင်းပြီးလို့ရှိရင်တကြားဒါတွေရဲ့အရသာမှုန့်နေရဲ့ကိုစိတ်ဝင်သွားတဲ့အထိကိုကောင်းကောင်းလေးစုံနေပေးမယ်ဒီအချိန်မှာတစ်ဖက်မှာ CO ကလည်းကောင်းကောင်းကိုပူနေပါပြီနော်ကျင်းတဲ့စက်သွန်ပြူမညက်တညက်ထောင်းထားတာကိုထည့်လိုက်မယ် ပြီးပြီဆိုလို့ရှိရင်တခါတည်းကိုပဲကိုကအမဲသားတွေကိုလည်းထည့်လို့ရပါပြီပြီးပြီဆိုလို့ရှိရင်တော့အမွှေးနဲ့နေနဲ့ဒီအမဲသားနဲ့ကောင်းကောင်းသမသွားအောင်လို့ရောမှွေပေးမယ်ဒီအချိန်မှာရေလုံးဝမထည့်ပါနဲ့အောင်နော်ရေထည့်စရာမလိုအပ်သေးဘူးသူတို့ကိုတေချာနှက်စအောင်မှွေပြီးပြီဆိုလို့ရှိရင်အဖုံးအုပ်ထားလိုက်ပါ ဟုတ်အုပ်ထားပြီးလို့ရှိရင်တော့သူ့ရေနဲ့သူ့ပေါ့နော်ဒီကထွက်လာမယ်သူ့ရေသူပြန်ပြီးတော့ခန်းသွားတယ်ဆိုတဲ့အထီကိုကျမတို့ခဏစောင့်ပေးရပါမယ်ဒီလိုမျိုးပုံစံချက်တွေဆိုရင်အမဲသားမှာညှိနေမှာကိုလုံးဝစိုးရိမ်စရာမလိုပါဘူးအတိကရေထည့်တာမလောဘဲနဲ့သူ့ရေသူပြန်ခန်းသွားတဲ့အထီကိုခဏစောင့်လိုက်ကြရအောင် ကဲအဖုံးကိုဖွင့်ကြည့်လိုက်ပြီဆိုလို့ရှိရင်ဒီမှာသူ့ရဲ့ဒီမှာရေကားလည်းထွက်လာတယ်ပြီးတော့ပြန်ပြီးတော့6လောက်ပြီဆိုတဲ့အနေထားကိုရောက်ပြီဆိုရင်ဒီမှာပွက်ပွက်ဆူပြီးတော့စီလေးပြန်လာတဲ့အနေထားကိုရောက်နေပြီအဲ့လိုအချိန်ကြတော့မှကိုကနူးဖို့အတွက်ကိုရေထည့်ရမယ်ရေဘယ်နှရေထည့်ရမလဲဆိုတာကတော့ကိုဝယ်တဲ့အမဲသားရဲ့အနှူးအညင်ပေါ်မှာပဲမူတည်ပါတယ်เนาะကျမကတော့ဒါရေကို2ရေထည့်ရတယ် ရေကိုနူးအောင်ဆိုပြီးတော့အများကြီးထည့်ပြီးတော့ပြုတ်မယ်ဆိုရင်လုံးဝစားလို့မကောင်းပါဘူးเนาะတော်တော်နဲ့လည်းမနူးအဲ့တော့ရေကိုအမဲသားမြုပ်ရွယ်ဆိုရုံလေးပဲထည့်မယ်လိုအပ်တော့မှထပ်ပြီးတော့ထည့်မယ်ကိုကဒါကျမ2ရေထည့်ရပါတယ်ရေကိုမြုပ်တယ်ဆိုရုံလေးထည့်မယ်ပြီးပြီဆိုရင်ရေပြန်ခန်းနေစီကြည့်မယ်အမဲသားမနူးသေးဘူးဆိုရင်ရေမြုပ်တယ်ဆိုရုံပဲပြန်ထည့်မယ် ပြီးပြီဆိုရင်ဒီလိုမျိုးခန်းသွားပြီဆိုရင်နူးပြီဆိုရင်တော့ဒါမှွေးသွားအောင်လို့အရသာအတွက်ကောမှွေးဖို့အတွက်ကောငပြရည်လေးထည့်လိုက်ပါမယ်ငပြရည်ပါပဲเนาะဒီလိုထည့်လိုက်တယ်ဆိုလို့ရှိရင်အနံ့လေးကပို့ပြီးတော့မှွေးသွားပြီးတော့အရသာလေးလည်းကောင်းသွားပါပြီဆိုရင်စီကောင်းကောင်းပြန်လာဖို့အတွက်ကိုစောင့်ဖို့ပဲလိုအပ်ပါတယ်ကျမအခုလိုကြော်တဲ့ပုံစံကဒါအီလေးကိုကြော်တာဖြစ်တဲ့အတွက်ကြောင့်မို့လို့ အသားကိုတေချာနူးအောင်လို့ပြုတ်ပါတယ်အသားကလည်းနူးပြီးသားဆိုတော့နှစ်ရင်နဲ့တင်ပဲလုံလောက်ပါပြီဆိုရင်စီကောင်းကောင်းပြန်ပြီးတော့ကျွတ်ချောက်သွားတဲ့အထိထားလို့ရပါတယ်တချို့ကကျွတ်သွားတဲ့အထိကိုမကြိုက်ဘူးဆိုရင်ဒီအနေမှာမီးပိတ်ပြီးချလို့ရပါပြီဒီအနေထားမှာတင်ကိုရနေပြီဒါပေမဲ့ကျမကပို့ပြီးတော့အနံ့ကိုလည်းပို့မှွေအောင်ပို့ပြီးတော့လည်းဒီထက်ပို့ပြီးတော့ လည်း6အောင်လို့ထားခြင်းတဲ့အတွက်ကြောင့်မလို့ဆက်ပြီးတော့တည်ထားပါပါဒီနေ့မှာတော့ဒါအီလေးဖြစ်နေပါပြီเนาะအနက်နေရလဲအစမ်းကိုမှွေးနေပြီဒါကကလေးရောလူကြီးပါကြိုက်တယ်
ပြီးလို့ရှိရင်ကိုကနော်ချက်ထားမယ်ဆိုရင်ရေရှည်မှလည်းခံပါတယ်နော်ဒီကောင်ကရေရှည်ထားလို့လည်းကောင်းတယ်ဆိုတော့အများကြီးချက်ထားပြီးတော့ကိုကထားပြီးတော့စားလို့ရတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်နော်ကဲကျမရဲ့ channel လေးကိုကြိုက်တယ်ဆိုရင် like and share လုပ်ပေးပါဦးနော် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ရတာလည်းရှိလွယ်ကူတဲ့ဟင်းတွေကိုပတ်စင်ပတ်တိုင်းပဲချက်ပြမှာမလို့နောက်ပတ်တွေမှာလည်းစောင့်ကြည့်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်